မင်္ဂလာပါခင်ဗျဆရာငယ်ပါနော်ဆရာငယ်ရဲ့မိတ်ဆွေများအတွက်ဒီတစ်ခါမှာတော့ဆရာက1385ခုနှစ်အတွင်းတနင်္လာသာသမီရဲ့အချိုးပေးအားတာကံကောင်းစေတဲ့အရာများနဲ့ဂယုဆိုင်စေသောအရာလေးတွေကိုဆရာကဟောပြပေးပါမယ်1385ခုနှစ်အတွင်းမှာတနင်္လာသာသမီတွေဟာတော့ကံအရအနှဲငယ်အားနယ်သောနှစ်မျိုးဖြစ်တယ်အထူးသဖြင့်မရဏအိမ်မှာတည်နေတဲ့အတွက်ကြောင့်မလို့ကျမ်းမာရေးနဲ့ပတ်သက်လို့အရာရာနော်ဟုတ်လားအရာရာကိုကျမ်းမာရေးနဲ့ပတ်သက်လို့ပုံမဂယုဆိုင်တင်တယ်အထူးသဖြင့်တနင်္လာသာသမီတွေဟာဒီနှစ်ထဲမှာဆိုရင်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစစ်အမြစ်တွေးတိုးတွေးတက်တာမျိုးလေးတွေဟောအထူးသဖြင့်ငွေကြေးကံနဲ့ပတ်သက်လို့များစွာမူတည်နေတယ်ငွေဝင်ရင်တနင်္လာသာသမီတွေဟာဒီနှစ်ထဲမှာဟောဟိုကျမ်းမာရေးကောင်းနေတက်ပြီးငွေမဝင်တဲ့အခါအလိုလိုအသက်ရှူကျလာတတ်သောနှစ်မျိုးဖြစ်တဲ့အတွက်နော်တနင်္လာသာသမီတွေရဲ့အိမ်အောင်ရှင်များအနေနဲ့ငွေကြေးကံငွေဝင်အောင်များများလှုပ်ဖို့လိုအပ်ပါတယ်နော်ထို့သောကျမ်းမာရေးညံ့လာတဲ့အခါမှာမြတ်စွာဘုရားမှရေတက်စေးတက်ပေတာမျိုးလှုပ်ပေးပါမိမိအသက်က30ဆိုရင်ရေကအခွက်30မိမိအသက်က40ဆိုရင်ရေကအခွက်40ကိုတနင်္လာနေ့မနက်ဆော့ဆော့9နာရီကနေ9နာရီတော်အတွင်းမှာရေတက်ပေတာမျိုးလှုပ်ပေးပါကကံကောင်းစေပါတယ်ကျမ်းမာရေးအညံ့နေကိုအထူးသဖြင့်ငွေကြေးကံနဲ့ပတ်သက်လာတဲ့အခါတနင်္လာသာသမီတွေဟာအထူးသဖြင့်အယားယာဂယုဆရမယ်နိုင်ငံခြားခရီးသွားကိစ္စမျိုးလေးတွေမှာအနှဲငယ်ကြံ့ကြာတတ်တယ်ကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးထက်ခရီးသွားကိစ္စနိုင်ငံခြားခရီးသွား passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လို့ဖြစ်စေအနုပညာပကြီးပမှုဗေဒင်ဗေဒစံကြံအဆရှိသောအနုပညာလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာတော့အဲနည်းနည်းလေးငကူကားတာပုံမူစူးစမ်းရုံးကန်ရတတ်တယ်ဆရာတို့1385ခုနှစ်အတွင်းမှာတနင်္လာသာသမီတွေဟာအစမှာလုပ်ငန်းတစ်ခုကိုလှုပ်လှုပ်အလုပ်တစ်ခုကိုစတင်စတင်အရာရာကိုကိုယ်တိုင်အရာရာရင်မောပြီးဦးစီးဦးဆောင်ရတတ်တယ်ကိုမပိုင်ရင်မပြီးတာမျိုးအရာရာကိုခုံနေရလဲကိုပါဒီနေရလဲကိုပါလုပ်နေရတတ်တော်ညမိမပဲခက်ခဲစေကောင်းမှုအဆုံးတတ်မှာတော့အောင်မြင်တိုးတက်လာမှာအသေးချာပဲဖြစ်တယ်ဆုံးဖြတ်ချက်တွေချရတတ်တယ်တို့တူတနည်းအားဖြင့်စိတ်နှက်ခွာဖြစ်တတ်တယ်။ဒါကိုပဲလုံရင်ကောင်းမလား။ဟိုဟာကိုပဲလုံရင်ကောင်းမလား။ဒီလိုမျိုးတွေးခေါ်နေရတတ်တဲ့အတွက်တနည်းအားသာသမီလူငယ်တွေအနေနဲ့လုပ်ငန်းရှင်တွေအနေနဲ့အရာရာကိုတွေးဝေးတုံ့ဆိုင်မနေဘဲနဲ့ဆုံးဖြတ်ချက်ချပြီးလုပ်ပေးဖို့လိုအပ်ပါတယ်။ဒီနှစ်ထဲမှာတနည်းအားသာသမီတွေအနေနဲ့ကံရဆိုလို့ရှိရင်တော့မိမိအနေနဲ့ကံကိုမျောလင့်နေတာမျိုးထက်ကြံမာဆိုတဲ့လက်တွေလုံရကိုပုံမူကောင်းအောင်ဆုံးဖြတ်ပေးပါယုံကြည်မှုကိုအားပြုဗေဒင်ဗေဒအဆရှိတဲ့အရာမျိုးယုံကြည်မှုတစ်ခုခုကိုအားပြုပြီးတော့လိန်ခံရတတ်တဲ့မိတ်ဆွေအပေါင်းအသင်းရင်းတွေရဲ့ငွေကြေးတွေဟုတ်လားကိုယ့်ရဲ့ဘဝကိုကိုယ့်ရဲ့လုပ်ငန်းကိုအထီးခိုက်ခံပြီးငွေကြေးတွေမရှိပါနဲ့အစုရှယ်ယာစုကြည်အလောင်းကစားအပျော်ပါမိတ်ဆွေတွေနဲ့ပတ်သက်လို့ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်သာသမီကိစ္စမျိုးတွေကြောင့်တပည့်လက်သားစရင်စရာကိစ္စမျိုးတွေကြောင့်အနှဲငယ်အကြက်တဲအခက်အခဲပေါ်လာတတ်တော်ညဒါလေးတွေတတိထားပြုမှုဆောင်ရွက်ရင်စိုးရိမ်စရာဘာမှမရှိပါဘူးအခြေရင်းနဲ့ပတ်သက်လာတဲ့အခါမှာတော့လူငယ်တွေအခြေရင်းမြတ်တာရေးမှာဂရုစိုက်ပေးဖို့လိုအပ်ပါတယ်အခြေရင်းနဲ့ပတ်သက်လာတဲ့အခါမှာအရန်ရှိရသောနှစ်ရှည်လာများတွဲလာပြီးမှပြတ်စဲတာမျိုးအဆက်အသွယ်ပြတ်တာမျိုးအကြောင်းမျိုးမျိုးနဲ့ဝေးကွာရတာမျိုးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်။ထို့အတူပဲအချိန်ရင်းနဲ့ပတ်သက်လာတဲ့အခါရင်မောရတတ်ပါတယ်။ထို့အတူပဲဟုတ်လားမိမိကိုမိမိအချက်တော်သူကဟုတ်လားမိမိရဲ့ပူဇော်ဘက်ရဲ့ဟုတ်လားအစင်မပြေမှုတွေကြောင့်ကိုကိုယ်တိုင်လိုက်လံပူပင်နေရတာမျိုးတွေအချိန်ရင်းမှာငွေကုန်ကြီးကြအများရတာမျိုးလေးတွေကြုံရတတ်တော့ကာလဖြစ်ပါတယ်။သို့တော့တနင်္လာသာသမီတွေနေနဲ့ဒီရက်နှစ်အတွင်းမှာဆိုလို့ရှိရင်တော့တနင်္လာသာသမီတွေဟာအထူးသဖြင့်အကျိုးပေးအားသာစေတဲ့အရာတွေကတော့ယာဒူတိုးတက်ပါတယ်ယာဒူလုပ်ငန်းကိုင်ငန်းပြောင်းရွှေ့ရတာမျိုးတွေယာဒူတိုးတာမျိုးတွေကိုပိုင်အလုပ်စတင်လုပ်ဖို့ကြံရွယ်နေတဲ့မိတ်ဆွေများရရှိပိုင်ဆိုင်နိုင်ပါတယ်ထို့အတူပဲလူသေးကိုဆွဲယူအမှတ်တော့အိမ်မက်တုတ်တန်ကိုဆွဲယူအိမ်မက်တော့အိမ်မက်သေးပြီးသားသူကိုဆွဲယူမက်တော့အိမ်မက်လေးတွေမိမိရဲ့မျက်စိချိန်မှာ
ကျင်းအန်ရဲ့ခရီးသွားကိစ္စမျိုးလေးတွေကြုံလာရတဲ့အခါမှာတော့အရင်နေဟာမိတ်ဆွေအတွက်ကံညာတော်နေဖြစ်တဲ့အတွက်တတိထားပြုံဆောင်ရွက်ရန်နဲ့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုထုံနေမှာမပြုတ်လို့ဆောင်ရွက်ရန်လိုအပ်ပါတယ်။ကားရင်းအန်ရဲ့စပစ္စည်းတွေနဲ့ပတ်သက်လာတဲ့အခါမှာမိတ်ဆွေတို့ရဲ့ဖုန်းတွေငွေကြေးတွေနဲ့ပတ်သက်ရင်တတိထားပါ တခုခုတော့ခံရတာမျိုးအပြောက်ချရမျှရမျိုးအထားမာတာမျိုးတွေတနည်းလားဒါသမီးတွေဒီနှစ်ထဲမှာကြုံတွေ့ရနိုင်တဲ့အတွက်ဂယုဆိုင်ပြေပုံနဲ့အထားမလွန်အသိမလွန်ဘူးလိုအပ်ပါတယ်မိတ်ဆွေများအနေနဲ့ဒီနှစ်ထဲမှာငွေကြီးကိုလက်ထဲမှာထားထားတာမျိုးထပ်စားရင်လုပ်ငန်းတစ်ခုမှာရင်းနှီးလောက်ကင်လိုက်တာမျိုးအလုပ်တစ်ခုမှာစက်တူလောက်တာမျိုးအရာရာကိုကိုကိုယ်တိုင်ပေါင်းဆက်စက်တူစတင်လုပ်လိုက်ပါ ငွေကြီးနဲ့ပတ်သက်လာတဲ့အခါကိုယ်လက်ထဲရှိရင်အလိုလိုကိုအိတ်ပေါက်နဲ့ဖားကောက်တယ်လို့ဝင်ငွေဟာထွက်ငွေကွဲတူပဲဖြစ်ပြီးတော့ဖြစ်နေတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်ရင်လက်ထဲထားလာတဲ့အခါအလိုလိုခြေထောက်နှစ်ချောင်းထွက်ပေါက်လာပြီးခုံထွက်ခြင်းနဲ့စိတ်မျိုးတွေငွေကြီးမှာဖြစ်နေတတ်တဲ့အတွက်ငွေမြဲစေရန်အတွက်အရာရာကိုစတင်မှာ တခုခုမှာတင်တာပါပုံနေဆရာငင်နာလာပေးထားပေါ့အဲဆိုတော့နောက်တာနော်ငွေကြီးနဲ့ပတ်တဲ့ရင်းနှီးလောက်ကင်တာအကောင်ဆုံးဖြစ်တယ်ယာရုလုပ်ငန်းကင်ငန်းနဲ့ပတ်သက်လာတဲ့အခါယာရုတိုးနိုင်ပါတယ်ယာရုတက်နိုင်ပါတယ်နိုင်ငံခြားခရီးသွားပတ်စပို့ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမိမိကိုယ်တိုင်ထက်တူတယောက်ရဲ့အကူအညီကိုရရှိတတ်တယ်သို့တော့အိမ်တော်ရင်းနဲ့ပတ်သက်လာတဲ့အခါညီကိုမောင်နှ
ောင်းတမားတွေကြောင့်မင်းဆွေမျိုးငါဆွေမျိုးဘာညာကွိကွဖြစ်တတ်တော့တဘောဖြစ်တတ်တဲ့အတွက်အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့ဒီကိစ္စလေးတွေကဆင်ကျင်ပြီးဖို့လိုအပ်တော်ညာဆွဆွဝဝတော့ဘာမှမရှိပဲနဲ့ကတိကအောက်ကတော့ကဆာနဲ့ကြောက်ကြက်လေးတွေဖြစ်တတ်တာတော့လင်းနမရရှာနေသွားဆိုတဲ့အတိုင်းထုံးစံတဘောလေးဖြစ်မှာပေါ့တို့တော့အထူးသဖြင့်ဒီနှစ်ထဲမှာအရာရာကိုအိုးအိမ်ချမ်းမြေစောက်တာမျိုးဦးစီဦးဆောင်လောက်တာမျိုးစက်သွေးအရေးစေဝါလုပ်ငန်းဆိုင်ပွင့်တာမျိုးကိုပိုင်ပြည်ပေါကလုပ်ငန်းတွေဘာသာရေးဆိုင်ရာတွေအများနဲ့ပတ်သက်တာတွေကိုတော့ကောင်းတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အရာရာရှိတို့လှုပ်ဆောင်ရန်တင်သောနှစ်လုပ်ငန်းတိုးချက်တင်သောနှစ်ဖြစ်တယ်ခရီးသွားကိစ္စမျိုးလေးတွေမှာမလိုအပ်ဖဲနဲ့အလူလိန်ခံရတတ်တယ်မိတ်ဆွေအစ်စ်တွေနဲ့ပတ်သက်လို့အားနည်းတယ်လူယုံတတ်တတ်တယ်တပည့်လက်သားတွေကြောင့်စိတ်ညစ်ရတတ်တဲ့အတွက်တနည်းအားသာသမီမိတ်ဆွေများအတွက်1385ခုနှစ်အတွင်းမှာတော့ဘဒုကုံမှာအယုံအကြည်မလွယ်ပါနဲ့ငွေကြီးနဲ့မရှိပါနဲ့ချီးရင်ဆုံးတက်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေကိုလည်းပြောဆိုတောင်းရမှာပြန်လည်ရရှိစေနိုင်တဲ့ကာလဖြစ်ပါတယ်အထူးသဖြင့်ဒီနှစ်ထဲမှာဆိုရင်တနည်းအားသာသမီတွေနဲ့အနေနဲ့လူမှုရေးကိစ္စတွေအများနဲ့ပတ်သက်တာတွေဘာသာရေးကိစ္စတွေရှေ့တို့ဆောင်ရွက်ရန်ကောင်းပါတယ်ထို့တူပဲအထူးသဖြင့်တနင်္လာသာသမီတွေမိမိတို့ရဲ့အရှိရေးအိမ်တော်ရေးမှာတပုတ်လေလွန့်ဆွဆွဲခံရတတ်တဲ့ရိုးဆွဆွဆွဲခံရတတ်တာမျိုးတွေအထူးသဖြင့်တနင်္လာသာသမီအများစုဟာအရှိရေးအိမ်တော်ရေးနဲ့ပတ်သက်လို့ရိုးဆွဆွဆွဲခံရတာမျိုးလေးတွေဖြစ်တတ်တယ်အသက်20 6နှစ်အောက်လူငယ်တွေအနေနဲ့မထင်မဖဲအိမ်အောင်ကြရတတ်တဲ့အတွက်ဂယူဆိုင်ပေးပါယာယီဖူးစာတွေပေါ်လာတတ်တော့နှစ်ဖြစ်တဲ့အတွက်စုပ်ကောလက်ကောအိမ်အောင်ကြတော့ကောင်းတဲ့သူကလည်းကောင်းမှာပေါ့တိုးတော့အဲယာယီဖူးစာတွေပေါ်လာတတ်တဲ့အတွက်အချိန်ရင်းနဲ့ပတ်သက်ရင်နည်းနည်းလေးကန်အဖြစ်ညံ့တယ်လို့ခေါ်ရမှာပေါ့မထင်မဖဲနဲ့လရဲ့အစ26ရက်28ရက်28ရက်ဒီ26ရက်ကျော်လကုန်ရက်လေးတွေမှာအင်္ဂလိပ်လိုပဲဆရာပြောလိုက်တယ်နော်ညနဲ့အတွက်1385ခုနှစ်အတွင်းမှာတနင်္လာသာသမီမိတ်ဆွေများအနေနဲ့အထူးသဖြင့်ဒီရက်လေးတွေမှာလရဲ့အစ1ရက်2ရက်3ရက်နဲ့26 29 28ရက်လေးတွေမှာတော့အရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်ရအင်မတန်အားနည်းသောနှစ်ဖြစ်ပါတယ်အကျိုးပေးတဲ့အကြောင်းအရင်းအနေနဲ့ဆိုရင်ခဲရောင်အသားရောင်အစိမ်းရောင်အဖြူရောင်ဆင်ဆွဲရောင်လေးတွေကမိတ်ဆွေတို့အတွက်အကျိုးပေးစေပါတယ်အကျိုးပေးစေသောကဏ္ဍအခရာတွေအနေနဲ့နှစ်ကဏ္ဍလေးကဏ္ဍရှစ်ကဏ္ဍဟာမိတ်ဆွေများအတွက်တိုးတက်ကောင်းမွန်စေပါတယ်
အကျိုးပြုအားသာစေတဲ့နေသားသမီးတွေတွဲလုံတဲ့နေသားတွေဟာဆိုရင်တော့ဗုဒ္ဓဘုရားသမီးတွေနဲ့ဖြစ်စီအင်္ဂါသားသမီးတွေနဲ့ဖြစ်စီတွဲဖက်လှုပ်ဆောင်တာကပုံမူကံကောင်းစီပါတယ်အထူးသဖြင့်မိမိရဲ့မွေးနေ့မှာအခြေစွတ်စွတ်အရက်တို့မြောင်စွတ်စွတ်အရက်တွေမှာခရီးထွက်တာမျိုးတွေမလိုအပ်ဘဲမသွားပါနဲ့အခက်အခဲအကြံအကြာလေးတွေပေါ်တတ်ပါတယ်မမြင်ရတဲ့လောကီအတတ်ပညာတွေဖြစ်တဲ့စုံတိုင်းနတ်တိုင်းအစားပင်ပီယာပင်လူငယ်ရထုတ်ကြီးစိုက်တဲ့နာပေါ့စိတ်ကိုပြောင်းလဲစေတဲ့အပင်မျိုးအတိုက်ခိုက်မျိုးလေးတွေကြောင့်စိတ်လေးစိတ်လွင်လေးတွေဖြစ်တတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်တနင်္လာသာသမီတွေကိုဆရာက1365ခုနှစ်အတွင်းအကြံပြုကျင်တာကတော့မိတ်ဆွေတို့ရဲ့ရောင်းကုန်လေးဝယ်ကုန်လေးအဆက်ရှိတာတွေလုပ်ငန်းကိုင်ငန်းအဆင်ပြေအောင်မြင်စေဖို့အတွက်1365ခုနှစ်အတွင်းမှာငွေကြေးကံအားကောင်းစေရန်အတွက်မိမိတို့ရဲ့ဟာလာဟိုဘယ်လိုပြောရမလဲအဝတ်အဟောင်းလေးတစ်ခုเนาะအဝတ်အဟောင်းလေးတစ်ခုအင်ကြီးလေးအဟောင်းလေးတစ်ခုကိုအထူးသဖြင့်အယောင်ဖြော့ဖြော့လေးဖြစ်တဲ့အဝါယောင်ဖြော့ဖြော့လေးအသားယောင်ဖြော့ဖြော့အင်ကြီးအဟောင်းလေးတစ်ထည်ကိုဆွနာလို့ပေါ့ဒီအင်ကြီးအဟောင်းလေးတစ်ထည်ကိုမိမိတို့ရဲ့ဟာလာဟိုနေနာအသားဖြစ်တဲ့ဟိုတနင်္လာနေ့နံအသားဖြစ်တဲ့เนาะကြံသားတို့ကျွန်းသားတို့အဆရှိတာလေးတွေမှာပတ်ပြီးတော့ရောင်းကုန်ဝယ်ကုန်လေးတွေကိုထိတွေ့ရောင်းလိုက်ပါကကံကောင်းစေပါတယ်အပူတော့ခတွေရှိတဲ့အခါမြတ်စွာဘုရားမှာထောက်ရည်နှစ်ခွတ်လူပြီးလူရဆူတောင်းမှာဒီနှစ်အတွင်းမှာတတိထားဆင်ကျင်ပေးရမယ်နေ့နံအနေနဲ့ဆိုရင်တော့တောက်ကြသာသမီနေ့နံလူတွေဖြစ်တဲ့တနင်္လာသာသမီတွေနဲ့တွဲဖက်လှုပ်ဆောင်တာအင်မတန်ကိုအားနည်းစေတဲ့နှစ်ဖြစ်ပါတယ်1365ခုနှစ်အတွင်းမှာလူရအမှုပြုမှုဆောင်ရွက်တိုင်းမှာဗေဘတ်လက်ဘဝကိုအမွေးနှံ့တာလေးနှစ်ကြိမ်စွတ်ပြန်းပြီးတဲ့အခါလူရအမှုကိုပြုမှုဆောင်ရွက်ပါဒါဆိုရင်ကံတရားရဲ့အထောက်ပံ့ကိုရရှိစေပါမယ်အဋ္ဌိယံပြုလေတဲ့မိတ်ဆွေများအတွက်ကတော့အဋ္ဌိယံပြုလို့တပါဆိုရင်1365ခုနှစ်အတွင်းမှာမိမိတို့အဋ္ဌိယံဝင်လိုပါကရှည်ရှည်ဝဝစဉ်းစားမနေပါနဲ့24ပဋ္ဌာန်းရွတ်ဆိုပါမရရင်နာထောင်ရင်လိုက်ရပါအလုံးလို့တက်လာပါလိမ့်မယ်24ပဋ္ဌာန်းကို12ရက်တိတိအတိတ်ထံဝင်ပေးပါမွေးနေ့မှာစတာမျိုးမွေးနေ့မှာဆုံးတာမျိုးဒီလိုမျိုးလေးတွေကြိုက်တဲ့ရက်လေးမှာဝင်ပေးဖို့လိုအပ်ပါတယ်ဒါဆိုရင်ကံကောင်းအာတာစေမှာအသေးကြပေါ့ဒါကြောင့်တနှစ်တာလုံးကံကောင်းစေရအတွက်တနှစ်လာသာသမီးတွေအနေနဲ့မိတ်ဆွေမိဘများကံတရားရဲ့အထောက်ပံ့ရရှိစေရန်အတွက်မိမိတို့ဟာဒီနှစ်အတွင်းမှာခိုးစားကြွေးတာမျိုးလေးတွေဖြစ်စေခွေးစာကြွေးတာမျိုးလေးတွေဖြစ်စေငါးစာကြွေးတာမျိုးငါးလွတ်တာမျိုးလေးတွေဒီလိုကုသိုလ်ယူပါမိတ်ဆွေများရဲ့ညံ့နေတဲ့အထောက်ပံ့တွေဟာတမဟုတ်ရှင်းကောင်းမွန်တိုးတက်လာမယ်ဆိုတဲ့အကြောင်းပြောရင်းနဲ့1365ခုနှစ်အတွင်းမှာတနင်္လာသာသမီတွေအားလုံးတနှစ်တာလုံးကံကောင်းမှုအလီလီရရှိလို့အောင်မြင်မှုအပေါင်းတရဖူဆောင်းကြပါစေခမရဆရာငယ်ဖြစ်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခမရ